လီဗာပူးကိုကိုပြန့်ရှုံးနေခဲ့တဲ့ United ရဲ့ကစားသမားတွေအနေနဲ့ရှက်တက်ရင်ပုံးနေတဲ့အကြောင်း ranking ပေါက်ကွဲပြည်သူများအားလုံးမေးလာပါခင်ဗျာမြန်မာ platform ရဲ့အားကစားစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ် United ကနဝင်ကွဲလဲလို့ဟောင်းတယောက်ဖြစ်တဲ့ ranking ကလီဗာပူးကိုကိုပြန့်ရှုံးနေခဲ့တဲ့ United ရဲ့ကစားသမားတွေအနေနဲ့ရှက်တက်မယ်ဆိုရင်ပုံးနေတဲ့လို့ပေါက်ကွဲပြောဆိုလိုက်ပါတယ်မင်းညာကစားခဲ့တဲ့ဒီပွဲစဉ်မှာ United ကလီဗာပူးကို9-6မရှိနဲ့ရှုံးနေခဲ့တာဖြစ်ပါတယ်။လီဗာပူးကပွဲစားခဲ့တဲ့က United ဘက်ကိုတောက်လျှောက်ဖိအားပေးကစားနိုင်ခဲ့ပြီး United ဘက်ကတော့လီဗာပူးရဲ့ high pressing တွေအောက်မှာတော်တော်လေးရုန်းကန်ခဲ့ရပါတယ်။ဒါအပြင် United ကစားသမားတွေကအရင်လိုမင်းမြန်ဆန်ဆန်တိုက်စစ်ဆင်နိုင်ခြင်းမျိုးမရှိဘဲကြုံရင်ကြုံလို့ကန်နေခဲ့တာကြောင့် goal on ball တွေတောက်ကန်ဘောတွေနဲ့သာပြီးဆုံးလာများနေခဲ့ပါတယ်။လီဗာပူးကပထမပိုင်းမှာကတည်းကဂက်ပိုရဲ့အသွင်ကိုနဲ့ဥဆောင်နိုင်ခဲ့ပြီးဒုတိယပိုင်းမှာတော့ United ရဲ့တမိုက်မှာရုပ်ဆိုးအကြီးတန်စေမဲ့ရှုံးဝဲတွေဖန်တီးပေးနိုင်ခဲ့တာဖြစ်ပါတယ်။ပထမပိုင်းမှာကတည်းကပုံစံကောင်းပြသနိုင်ခြင်းမရှိတဲ့ United ဟာဒုတိယပိုင်းမှာပိုပြီးအခြေအနေဆိုးသွားခဲ့ပါတယ်။ဒုတိယပိုင်းမှာဂက်ပိုကတစ်လုံး၊ဆာလက်ကနှစ်လုံး၊ဖာမီနိုကတစ်လုံး၊နူးနက်ကတစ်လုံးထပ်သွင်းပြီးတော့ United ကိုဒီယာဒီမှာနောက်ထပ်ဂိုးပြက်ရှုံးဝဲတွေထပ်ပြီးလက်ဆောင်ပေးခဲ့တာဖြစ်ပါတယ်။ပွဲပြီးမှာတော့ Sky Sport ရဲ့အားကစားဝေဖန်သုံးသပ်ရေးအဖြစ်လောက်ကင်နေတဲ့ United ကနဝင်ကွင်းလယ်လို ranking က United ကစားသမားတွေအနေနဲ့ရှက်တက်မယ်ဆိုရင်ပုံနေတဲ့ကြောင့်ဝေဖန်သွားခဲ့ပါတယ်။ ranking က United ကစားသမားဘွားတော့ကဒီလိုရှုံးပွဲကြီးမှာကစားသမားတယောက်အနေနဲ့မပါဝင်ခဲ့တာကိုဂုဏ်ယူတယ်လို့ပြောရမှာလို့ပါပဲ။တော်တော်လေးကိုစိတ်ပျက်စရာကောင်းပါတယ်။ဒီလိုပွဲကြီးမှာ6-9လောက်ပြက်ပြီးရှုံးနေခဲ့မယ်ဆိုရင်မင်းတို့ကစားသမားတွေအနေနဲ့ပုံနေတဲ့ရန်နေနေလေးမဟုတ်ဘူးနော်။လာပေါင်းများစွာပုံနေတဲ့ကျွန်တော်အများအားပြောခဲ့ပူပါတယ် United ဟာအသင်းကြီးတသင်းဖြစ်မလာသေးပါဘူးဒီလိုပွဲတွေမှာဒီလိုဂိုးပြက်ရှုံးနေတဲ့ကစားသမားတွေအတွက်အရန်ကိုချက်စရာကောင်းလို့ပါတယ်ဒါပေမဲ့မလုပ်နိုင်ပါလဲဗျာပွဲကပြီးသွားပြီလေသူတို့ပြန်လာရမှာပါဒီတစ်ပတ်မှာဥရောပပွဲကစားဖို့ရှိနေတယ်ဒီရှုံးပွဲကနေတဟန့်အနေနဲ့သင်ကန်းစာကောင်းကောင်းယူနိုင်ဖို့ကျွန်တော်မျှော်လင့်မိပါတယ်ဆိုပြီးပြောဆိုသွားခဲ့ပါတယ် United အနေနဲ့ဒီနေ့ရှုံးပွဲကြောင့် Premier League ဖလားမျှော်လင့်ချက်တွေကမရှိသလောက်ကုံဆုံးသွားခဲ့ပြီလို့ဆိုရမှာဖြစ်ပါတယ်United တို့ဒီနေ့ပွဲမှာဘာတွေများမှားခဲ့တာလဲမြန်မာ platform ပြည်သူကြီးက comment မှာဝင်ရောက်ဆွေးနွေးပြသလို့ရပါတယ်